Okay, also, ချိန်တဲ့တိတ်ပြောင်းနေနေဟိုဒီထက်ပိုလို့ရရတဲ့ဟာလေးတခုကျွန်တော်လိုရအောင်ကျွန်တော်ပြောပြလိုက်မယ်အဲ့တော့ဟိုလေဗယ်တွေထည့်ကြည့်လိုက်ဒီလိုရှိရင်ဘယ်လိုမျိုးအဲ့လိုမျိုးလုပ်တဲ့ဟာပေါ့နော်ဒီ ဒီ property box ထဲမှာကျွန်တော်ကဘာလို့မှဆက်လက်မလုပ်ခင်ပါဆိုရင် view ရဲ့ property လို့ကျွန်တော်ပြောပြီးတယ်အဲ့မှာပါရှိလဲဆိုတော့ဒီမှာ session box ဆိုတာရှိတယ်အဲ့ session box ကလုံးဝအသုံးဝင်တယ်ကျွန်တော်တစ်ချက်အွန်ပြမယ် session box ကို on လိုက်တာနဲ့ ညာနော်ဒီမှာ on ထားပြီးတော့ဒီ visibility မှာလဲ on ထားမှရမှာဒီမှာ session box ပေါ့နော်ခုနကကျွန်တော် ဒီမှာ properties မှာ on ထားတယ်ဒါပေမဲ့ဒီမှာမပေါ်လာသေးဘူး session box ဆိုတာကဒီကောင်ကြီးတစ်ခုလုံးကို session ဖြတ်ချင်လို့လုပ်ထားတဲ့ဟာဒါပေမဲ့ဒီမှာမပေါ်လာတဲ့အကြောင်းရင်းက2မျိုးဖြစ်နေတာပေါ့နော်ပထမတစ်မျိုးကတော့ဒီဘက်မှာ off ထားလို့နောက်တစ်မျိုးကကြတော့ session box ဒီ
annotation group ထဲမှာပါတယ်။ဟော annotation အောက်ထဲက s လို့နှိပ်လိုက်ရင်ကျွန်တော် s နားမှာဆို session box ကို off ထားတယ်။ so apply လုပ်လိုက်မယ်။ okay ဆိုလို့ရှိရင်ဒီမှာ session box တက်လာပြီ။အဲ့တော့ session box ကဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်တို့ project ကိုဘယ်နေရာနေပိုင်းကြည့်ခြင်းလဲကြည့်လို့ရတယ်။ okay အော်ကိုကြိုက်တဲ့နေရာကိုအပေါ်ကနေဖြတ်ကြည့်မလားအောက်ကနေဖြတ်ကြည့်မလားကြိုက်တယ်လို့ကြည့်လို့ရတယ်เนาะဆက်ရင် session box ကိုယူလိုက်ယူလိုက်လို့ရှိရင်ဒီမှာ arrow တွေရှိလာတယ်အဲ့ arrow ကိုအောက်ကိုချလိုက်လို့ရှိရင်ကိုကြည့်ခြင်းတဲ့ level အထိဖြတ်ကြည့်လို့ရတယ်เนาะ item ကကိုအဲ့ session box ကိုကျွန်တော်တို့ကဒီမှာ rotation ဟိုဟာ center လေးရှိတယ် rotate လုပ်လို့ရတယ်ကျွန်တော်ဖြတ်ကြည့်မလားပေါ့နော်ကြိုက်တယ်လို့ဖြတ်ကြည့်လို့ရတယ်အဲ့တော့အဲ့ကောင်လေးနည်းနည်းဆန်းထားကြည့်လိုက်ပေါ့နော်နောက်တစ်ခုပါရှိသေးလဲဆိုတော့ဒါက MEP service မှာအရင်အသုံးတည့်တဲ့ကောင်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီကောင်လေးကို view queue လို့ခေါ်တယ်ကျွန်တော်ပြောတော့ပြောပြီးသားအဲ့ဒီမှာကျွန်တော်တို့ကဒီ view တွေကိုကြိုက်တယ်လို့မှာ right ကပဲကြည့်ကြည့် top ကပဲကြည့်ကျွန်တော်ကြိုက်တယ်လို့ကြည့်လို့ရတယ်နောက်ဆုံး view တွေပြန်ကြည့်ခြင်း home နဲ့ပြန်ကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကခုနကကျွန်တော် session box ကိုကျွန်တော်ဖြတ်ချင်တယ်လို့ဖြတ်ထားတယ်အဲ့ကောင်ကိုပြန်ပြီး original ပြန်ရခြင်းလေဆိုရင်လေခုနကကျွန်တော်ပြထားတယ်ဒီ session box ကိုပြန် offline apply လုပ်လိုက်အားဆိုရင်အဲ့ session box ကပြန်ပြောက်သွားလိမ့်မယ်เนาะဒါကဟို play လုပ်လို့ရအောင်လို့ကျွန်တော်ပြောပြတာအဲ့တော့လောလောဆယ်ကတော့အဲ့လိုပဲဖြစ်နေပါလဲဟိုဟာ template တွေကမစုံသေးတဲ့ခါကြတော့เนาะနောက်နေ့ကျရင်အဲ့ကောင်ပြီးသွားတာလေကျွန်တော် service တွေကိုလည်းအတက်နိုင်အောင်တော့ဟိုတော်ကြာတင်တာအခုချိန်ကြီး link လောက်တာမပြီးသေးဘူးဖြစ်မှာဆိုတော့ဆိုတော့နောက်တစ်ခုကအဲ့လိုမျိုး plan တွေကိုကျွန်တော်တို့က session box နဲ့ဒီလိုမျိုးဆွဲချတာမျိုးလုပ်တဲ့အခါမှာကြိုက်တဲ့ level ကိုသွားလို့မရသေးဘူးပေါ့နော်။ကိုယ့်ကိုလိုက်ပြီးတော့နည်းနည်းလေးလိုက်ညှိနေရတယ်။တကယ်လို့ level တစ်ခုချင်းစီလိုက်ကြည့်ချင်တယ်ဆိုရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့အဲ့ဒီ view queue မှာ right click နှိပ်လိုက်။ right click နှိပ်လိုက်လို့ရှိရင်သူက orient to view ဆိုတာလေးရှိရင်အဲ့ကောင်အရင်အသုံးဝင်တယ်။နော်။နောက်ပိုင်း service တွေလောက်လာလို့ရှိရင်အဲ့ကောင်မဖြစ်မနေသုံးရတယ်။အဲ့တော့ orient to view ကိုသွားလို့ရှိရင်ကျွန်တော်တို့က floor plan မှာကြည့်လိုက်တယ်ကြည့်လိုက်လို့ရှိရင် level ကိုကြည့်ကျင်တယ် level 1ကြည့်ကျင်တယ်ဆိုရင် okay ဒီမှာဒါတော့ကျွန်တော်တို့ဘာမှ service မထည့်ရသေးလို့ပေါ့เนาะ service ထည့်ပြီးသားဆိုလို့ရှိရင်တော့ဒီခါလေးဒီမှာ level 1 plan ဆိုရင်ဒါဒီခါလေးအဲ့ဒီ level 1 plan ကိုသူကအပေါ်စီးကနေပြန်ချိန်ပေးတယ်ပြီးလို့ရှိရင်အဲ့ကောင် view လှည့်ခြင်း shift key နှိပ်ပြီးတော့ကျွန်တော်ကဒီ roller လေးနဲ့လှည့်လို့ရတယ်ဒါမှမဟုတ်လေဒီ view key ကိုအသုံးပြီးကျွန်တော်လှည့်လို့ရတယ်တူတူပဲเนาะဒါပေမဲ့ကျွန်တော်ကတော့ shift key နဲ့ဒီ roller လေးနဲ့နှိပ်လိုက်လို့ရှိရင်ဆွဲလိုက်လို့ရှိရင်ကိုကြိုက်တယ်လို့လှည့်လို့ရတယ်မြန်တော့မြန်တာပေါ့เนาะဟောဒါဆိုလို့ရှိရင်သူက level 1မှာရှိနေတဲ့ plan ကိုသူကတခါလေး session ဖြတ်ပေးရတာပြီးတော့မှခင်ဗျားတို့ကဒီ session box ကိုပြန် on ပြီးတော့အဲ့ကောင်ကိုပြန်ပြီးတော့ဟိုပြန်ညှိလို့လည်းရတယ်เนาะဟောဟိုပါတော့ project တစ်ခုကို link လုပ်ပြီးွားလို့ရှိရင်အဲ့ကောင်လေးကိုကျွန်တော် try လုပ်ရတယ်เนาะနည်းနည်း try ကြည့်လိုက်ပါပြီးတော့ဟို template မရတဲ့တွေလည်း try ကြည့်လို့မရရင်ကျွန်တော်ပြေးအောင်လုပ်ပေးလိုက်မယ်เนาะဟုတ်ကဲ့